ခင်ဗျားတို့တပ်ပါတီကခင်ဗျားကြီးကဘာဖြစ်တယ်ခင်ဗျားကြီးကဘာဖြစ်တယ်တပ်ပါတီကဟဲ့ငါအကြိမ်တစ်တောင်းလောက်ပြောနေငါကဘာပါတီမှမပါဘူးချာပါတီလည်းမပါဘူးဘာပါတီမှမပါဘူးโอเคနော်လာအဲ့လိုပါတီရှိမှဥတီချက်ရှိမယ်လို့ထင်နေတာတိုင်းပြည်ကိုချစ်တာလေးတစ်ခုနဲ့ငါ့ကိုနင်တို့ appreciate လုပ်ရမှာနော်အားလုံးမင်္ဂလာပါ Freedom of Myanmar Channel မှာကြိုဆိုလိုက်ပါတယ်နေစဉ်တည်ထူတည်ငောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော် channel ကို subscribe လုပ်ထားဖို့တောင်းဆိုပါစေနိုင်ငံရေးဆွေးနွေးတောင်းတချက်တွေကိုဝင်ရောက်ကြည့်ရှုလေ့လာဝေဖန်တောင်းတကြပါခင်ဗျာအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်များရဲ့အမေရိကကိုကုတ်ကပ်ပြီးတော့ပြေးလာနေတဲ့အချိန်မှာငါအမေရိကန်မှာအေးစင်းစင်းနေလို့ရရတာနဲ့ငါလူမျိုးတွေဒုက္ခရောက်နေလို့เนาะငါ့ကိုတပ်ပါတီပြောတဲ့ဟာတွေနင်တို့ရဲ့ new fee မှာနင်တို့ရဲ့ကဝေမကိုမထားပဲနဲ့လေမြေပြင်ကကလေးတွေရဲ့ပို့စီရှာကြံဖတ်ကြည့်ငါ့ကိုတပ်ပါတီပြောတဲ့ဟာတွေမြေပြင်ကကလေးတွေရဲ့ပို့စီရှာကြံပြီးတော့ဖတ်ကြည့်နင်တို့ဘာလို့ငါဘာဖြစ်လို့အဲ့လောက်ထိအာပြဲနေလဲဆိုတာနင်တို့ဘာဖြစ်လို့နားမလဲလဲဆိုတာမင်္ဂလာပါမင်္ဂလာပါမင်္ဂလာပါအော်နင်တို့ဘာလို့နားမလဲလဲဆိုနင်တို့ရဲ့ friend list ထဲမှာမြေပြင်ကကလေးတယောက်မှမရှိလို့နော်ငါမှမြေပြင်ကကလေးလိုက်စားနေပြီးတော့ဟိုပလောထိရှိတယ်နော်ဘိတ်ပလောသိလားဘိတ်ပလောကြားဘူးလားတော်လိုင်းသမားတွေဟမ်တိုင်းပြည်ကြီးကိုမေလိုလက်ထက်ကာဝယ်ခြင်းတဲ့ဟာတွေเอ้ยเบ็ดบลอเนาะนี่โนไม่ติดอูมะล่ะโมกุ้มมาอเปี้ยนตัน3แยกวงไนเจ้พี่แล้วโหบักก็ไม่เอลูตักก็อเหมี่ยวเนี่ยสอล่ะนูไม่ติดอูมะล่ะเอ้ยงาญะไรไอ้ตะเรนนี่จ้าเนี่ยไอ้กะเล้เนี่ยมีกินเนี่ยเอ้อล่ะมิงลาบาตาเล้เยอะแล้วงาจีโอเนาะกะเรนนี่อ่ะนี่กะเล้โหบักสอกะเล้เนี่ยมาพี่โหบักพยาสอกะเล้ดิบักสอกะเรนนี่โหบักไลซ่านี่พี่ออกกะပလောကြားဘူးလားပလောဟမ်တော်လိုင်းရေးသမားအပေါင်းတို့ငါတပ်ပါတီချပါတီလာပြောနေနို့နားလဲတာဘောတိုင်းပြည်လွတ်လပ်ခြင်းတတတပါတီတတိပုဂ္ဂလကိုပဲလိုက်ခံစားမနေနဲ့နော်အထဲရဲ့ဘုံရန်သူကိုအရေးကြီးကြီးနဲ့ဖိုက်နေရတာပါဆိုမှနင်တို့ပြောတော့သေးသေးလေးဆိုပလဲဆိုတာကရင်းမာပင်ဆိုတာကဘလောက်အဲ့ဒီရင်းမာပြီနဲ့မမအဲ့ပလဲဆိုတာဘလောက်အဲ့တော့ခုနကတော့စာလေးတစ်ပိုက်ဖတ်သလိုလမ်းများအားလုံးကနေပြည်တော်သို့စီနေပြည်တော်တို့လားလမ်းများအားလုံးကပလဲတို့လားပြန်စဉ်းစားကြအောင်ပေါ်လာရင်သမားအယောင်ဆောင်နေရဲ့တိုင်းပြည်ထဲမှာမီးဟုံဟုံတောက်နေတာနင်တို့မျိုးစို့လို့ဝနေအချိန်မှာငါကလေးတွေကထမင်းတစ်နှစ်ကိုထမင်းနှစ်နှစ်ပဲစားရတာတချို့ထမင်းတစ်နှစ်နဲ့နော်ကြိတ်ခါတက်မလိုက်အစာကြောက်စားရတာနင်တို့အစာကြောက်ကိုနှစ်နှစ်ကျော်စားမလားဟင်မေလိုကြီးပြီးတော့မေလိုလေးတွေနင်တို့ငါ့ကိုလာပြီးတပ်ပါတီချပါတီလာပြောမနေနဲ့နင်တို့မှအဲ့ဒီလိုမိခင်စိတ်မရှိလို့နင်တို့မြေပြင်ကိုတခါမှစင်းမကြည့်လို့ငါ့ကိုခမရဘာပါတီလဲလို့ခမရဘာလဲကွန်မြူနစ်ဆိုပါတယ်ရှောက်ပြောဟဲ့ငါကွန်မြူနစ်ဆိုငါလာမဲကြီးငါပြေသည်ပြေကြီးဆက်သုံးနင်တို့ရွတ်ပြမယ်နော်ပထမ်းပါဠိတော့ငါနှုတ်ပြောပြမယ်ငါကွန်မြူနစ်ပြောတဲ့လပြွတ်သူတို့တွေရဲ့နှုတ်အဲ့လိုပဲပိမ့်ပိတ်ပြီးတော့နော်နှုတ်ရဲ့ new fee ကိုကြည့်လိုက်ကဝေမပို့ဆိုရရှိတာငါရဲ့ new fee ဈေးမှာကလေးများရဲ့အမေတွေရဲ့အတန်တွေအကုန်ရှိတယ်ငါရဲ့ CB မှာနော်ကလေးတွေအကုန်လုံးရဲ့မိခင်တွေရဲ့အတန်တွေကြားရတယ်နော်ကလေးတွေက line မမိဘူးသူတို့အမေတွေနဲ့သူတို့တယ်လီဖုန်းပြောလို့ရတဲ့ခါကျရင်သူတို့အမေတွေကိုသူတို့ရင်းလာလာဖွင့်လာ။နင်တို့မှအဲ့ဒီလိုရင်ဖွင့်တဲ့လူဘယ်နှယောက်ရှိလဲ။နင်တို့အဲ့ကဝေမကလိန်ကြွားတဲ့ပတ်စံဘလောက်ပါဘူးလဲ။ကဝေမစီမှာပိမ့်ပိတ်ပြီးရှက်ရှက်နဲ့စောက်ဆန်နေထထဲ့နေတဲ့စောက်ငပိမ့်တွေပဲကြံတော့တာ။နော်။သူတို့စီပွားရေးကိုမဖြတ်စည်းဘူး။သူတမယိုးကြသူ့ဘာသူဈေးရောက်နေဆိုဒါငါဘာမှမဖြစ်ဘူး။သူပေးတဲ့ပတ်စံ85ရာခိုင်နှုန်းပြည်တွင်းနဲ့ရောက်ဝင်ငါတော့ဆန်းစုကြည်ပေးအောက်ပိုင်းလေးမှာသူ့တော်ကိုးွယ်ထားအောင်မှာနော်
နော်လူရောက်မှနဲ့ပေါင်းပြီနော်ကနတ်ပူးသလိုလိုငကားပူးသလိုလိုနော်ခုတည်းကိုယ့်ရဲ့ကိုယ်ွယ်ယုံကြည်မှုတော့နော်နားမလဲပဲနဲ့ငါ့ကိုပါလာပါတက်ပါတီခြားပါတီလာပြောနေကိုပါဝင်းကျင်မှာလူပနေရောက်ရှိလဲအဲ့ကလေးပနေရောက်နဲ့နော်တိတလဲမြေပြင်ကကလေးပနေရောက်ရဲ့ရင်တွင်းပြစ်တယ်ကြားဘူးလဲตาหนาနေပါပြီဆိုတော့အနာတရားတွေနဲ့ဓာတ်ပုံတွေညင်ကွင်းတွေဗီဒီယိုတွေနင်တို့ဘယ်နှခါမြင်ဘူးလဲနင်တို့ရဲ့အတိမိတ်ဆွေတွေမှာမျက်စိတစ်ဖက်ပေးလိုက်ရတဲ့ခလေးတွေခြေထောက်ဖြတ်လိုက်ရတဲ့ခလေးတွေဘယ်နှယောက်ရှိလဲနင်နောက်ကျောဘယ်နှယောက်ကဓာတ်နဲ့ထိုးပြီးပြီလဲနင်ကဝေမောက်ဘယ်လောက်လှူပြီးပြီလဲအဲ့ဒီဇကားတွေအများကြီးပြောဖို့ဆိုတာနင်တို့မှာလဲပဲအရန်နေတယ်နောက်တစ်ခုကငါအမြဲတမ်း chapter တစ်ခုတစ်ခုတတ်သွားတာနော်အရန်ပညာတတ်တဲ့လူတွေကလည်းငါလာလာပြီးတော့ဟို quality လာပြီးတော့ control လုပ်တယ်ခမညာစကားပြောနင်တို့ကအမားပဲမြင်တတ်တာငါပြောနေတဲ့ငါပြောနေတဲ့အမှန်တရားကိုနင်တို့မမြင်တတ်ဘူးနင်တို့ကအမားတရားပဲမြင်တတ်တာနင်တို့က UG ဘယ်နှယောက်နဲ့အသိရှိလဲအဲ့ဒီ UG တွေကိုဘလိုတွေကလိန်ကျစ်ပြီးတော့ကလိန်ကကျစ်လုပ်ပြီးတော့ဘလိုတွေလှုပ်ရှားလဲနင်တို့ဘယ်နှခါကြားဘူးလဲအဲ့နင်တို့နဲ့ငါတို့ငါနဲ့မတူတဲ့အချက်ကနင်တို့ငါ့ကိုဘာမှလာထောက်ပြလို့မရတဲ့အချက်လားငါတော်လန်ရေးအစတွေကလှုပ်ခွနေရလှုပ်ပြီးတော့ငါလာစားနဲ့ငါတော်လန်ရေးထောက်ဖို့လုပ်နေတဲ့မိခင်အဲ့ဒီကမိခင်တွေရဲ့အတန်တွေငါနေတိုင်းကြားနေရတယ်ငါနာမည်ကြီးတွေလိုက်ပေါင်းတဲ့လူမဟုတ်ဘူးငါညီမလေးတွေငါအမတွေအကုန်လုံးကအဲ့တော်လန်ရေးခလေးလေးတွေရဲ့မိခင်တွေကြီးပဲသူတို့သားသမီးတွေမြေကြီးထဲမှာတော်လန်ရေးဒီတော်လန်ရေးထဲမှာပါတာနောက်ကဘုန်းကားနဲ့တီးလို့ဆိုပြီးတော့ဒီဘက်တော်လန်ရေးသမားကိုဒီဘက်ကတော်လန်ရေးသမားပါဆိုတဲ့လူတွေကခြေကြိုက်သေးတယ်။အဲဘုန်းကားငါနဲ့နေနဲ့မတီးတော့ဘူးနော်မခင်တော့ဘူး။ခင်ရင်ခြေကြိုက်သေးတယ်။ဘာဖြစ်ကြတာတော့။နောက်တစ်ခုမာကြီးပြောဆိုပေါ့ COC ကဒုတိယကမ္ဘာစစ်မှာတော့မှနော်ဒီဟိုအာနာရှင်ဂျာမန်တို့ဂျပန်တို့ကိုတိုက်တဲ့အခါမှာနော် change your command နဲ့ကမ္ဘာနိုင်ငံကြီးတွေ American ပါတယ် England ပါတယ်ပြင်သစ်ပါတယ်ဒီအာနာရှင် German ကိုပြန်တိုက်ဖို့စူပေါင်းတက်ဆိုတာရှိတယ်နော်သူတို့ကတတိုင်းပြည်နဲ့တတိုင်းပြည်တူလဲမတူဘူးသူတို့ဖွဲ့စည်းပုံလဲမတူဘူး uniform လဲမတူဘူးဒါမဲ့သူတို့တိုက်ချင်တာက German နော် German ကအခုမအေလိုပေါ့တူတူပဲပေါ့ German လိုပဲအခုမအေလိုရဲ့အာနာရှင်အာနာယူပေါ့အေးတိုက်ချင်တာအာနာယူနော် COC ဆိုတော့အဲ့လိုမျိုးပေါင်းစည်းနေရဟိုဖွဲ့ဖွဲ့လို့ဟိုဖွဲ့ဖွဲ့နင်းကဗမာစစ်ဦးစီးတော့ပေါ်လာတာဟိုဗမာလူမျိုးဖြစ်ပြီးတော့ဗမာပါဆိုတဲ့ဟာတွေကပဲဗမာခြေဟိုဥစားခြေပွားပြီးတော့သမလာကြီးကိုထားပြီးတော့စက်သွယ်ရန်နဲ့နင့်မေလင်စက်သွယ်ရန်နင့်ကိုငါတို့ကဘာကြောင့်စက်သွယ်ရမှာနင်အမေရိကမှာဘလို့ငါတို့ကစက်သွယ်စရာလိုလို့နင်တို့အဲ့ဒါဆိုငါတို့ excuse နောက်တစ်ခုပေးမှာမလားအမေရိကန်ကလည်းတိုက်လို့ရပါတယ်ဆိုပြီးတော့အမေရိကန်ကတိုက်လို့ရအမေရိကန်ပစ္စည်းတွေရအောင်တောင်းနော်အမေရိကန်ပစ္စည်းတွေအမှန်ကန်နေအမေရိကန်တိုက်ချင်အဲ့နင်တို့ power အာဏာနင်တို့ရဲ့ authority ပြချင်နင်တို့အမေရိကန်ပစ္စည်းတွေရအောင်တောင်းဇလန်စကီလို့နော်စောက်ဖြစ်ခဲ့မှမရှိမြန်မာတော်လိုင်းရင်မြန်မာတော်လှန်ရေးပါကျင်တဲ့လူတွေမြန်မာဒီမိုကရေစီယူသွတ်သူတွေနိုင်ငံတကာရောက်ပြည်သူတွေစီကလိုက်ခွတ်ခေါင်နေပြီးတော့ငွေစည်းကြောကြီးရမြေပြင်တာလိုက်လည်းဖြစ်သွားရောနင်တို့ငါတို့ဟိုငါတို့လာပြီးတော့ဗာလဲတပ်ပါတီခြားပါတီလက်ပြုတ်ပါတီရှောက်ပြောမနေနဲ့ဗမာဒီမိုကရေစီတိုင်းပြည်မှာပါတီဘယ်နှခုဖြစ်အခုကပါတီဖွဲ့နေရမှာမဟုတ်ဘူးရေကောက်ပွဲလုံးနေမှာမဟုတ်ဘူးเนาะရေကောက်ပွဲလုံးနေမှာမဟုတ်ဘူးအခုကဒီဘုံရံသူမေလို့တိုက်နေတာเนาะဦးမေလို့တက်ကဟာဒီငါအန်ယူဂျီဆဲလို့လဲတိတ်ပျော်မနေနဲ့ငါခုနှစ်ရက်အလုံးလို့တာနင့်မေလို့ကြီးပြုတ်ဖို့ငါအလုံးလို့တင်ငါဘာငါဆိုငါလောဖန်တစ်ခုတည်းနဲ့ငါပတ်စံနဲ့ငါဘနဖစ်နဲ့ငါအေးစေးတောက်တောက်တတ်တာနေလို့ရတယ်နင့်မေလို့လုံးလို့နင့်ဘီလီယံနာကိုငါတိုက်မယ်ဆိုပြီးတော့ငါဒီနန်းတကြီးနဲ့ကြိတ်နေတာနှုတ်မှတ်တာငါဆရာတော်အပေါင်းပေါင်းလို့ပြင်းပြင်းပေါ့ငါကြိတ်မှာနင်တို့ငါနန်းနေတဲ့ငါကြိတ်တာငါလက်ကလေဒီရတနေ့တရာငါလောဖန်းတဲ့အများကြီးနေတယ်အမှငါသွားလောက်တာပဲအခုမိုးရှုံနေပြီငါအိမ်ပြန်နေအချိန်
အဲ့တော့မေးလို့ဘီလီယံနာမကလို့ဘီလီယံနာပဲဖြစ်ဖြစ်ငါဒီပတ်စံနဲ့ပြန်ကြိတ်မှာမှတ်တာအဲ့ဒါစိုက်တက်နဲ့ပဲဆိုင်တယ်ခင်မိုးနင်းငါတို့အမေတိန်သွားတဲ့ခွန်ရက်လုံးလုံးတာငါနေမကောင်းတခါတလေဖြစ်တခါတလေပဲကြောင်းသွားတာပြန်ကုန်းထတာပဲတိတ်ပျော်မနေဟိုမေးလို့တက်ကဟာနော်မေးလို့ဒူးထောက်ပြီးဟိုက်စကီးနဲ့လာသိမ်းတဲ့ထိငါတို့ကစောင့်နေတာနော်ခင်မိုးကြီးလာပြီးမိုးရွာရင်ပျော်သည်ပျော်သည်ပဲလာပြောမနေနဲ့မေးလို့တယ်နင်တို့ဒီပူယုံမာမန်တည်ရတာနဲ့နင်တို့မို့လို့ support လုပ်တယ်နင်တို့တော့မွေးရပါမသိဘူးလေနင်တို့ကမွေးရပါနင်တို့ဒီအိမ်ထဲမှာပဲမွေးတော့ဩဒီဝင်းကြီးဌာနအဲဒီစစ်တပ်တက်ရပြီဒီမျိုးနယ်မှာအဲနင်တို့ကလုံးဥစားရပြီဆိုတော့ဒါနင်တို့ဖေစီးပွားရေးပဲနင်တို့ကအဲ့ဒါစီးပွားရေးတိုင်းပြည်ကိုချစ်တာလည်းမဟုတ်လုံးုံရေးပေးနေတာလည်းမဟုတ်နင်တို့တိုင်းပြည်ကိုကလိန်ကချင်းနဲ့နင်တို့မင်းကြီးမင်းသားဆန်ဆန်ငါတို့တိုင်းပြည်ကိုအာနာရှင်ယူးနေတာငါတို့ကဗမာချင်းဖြစ်နေရတာเนาะဒုတိယကမ္ဘာစစ်ကဖြစ်တာဂျာမန်ကယူးနေဖြစ်လို့ဂျပန်ကတခြားတိုင်းပြည်တွေလိုက်လုပ်လို့ငါတို့ကဗမာချင်းဗမာစကားပြောပြီးတော့เนาะနောက်ဗမာစကားပြောပြီးတော့စောက်လူပါလာမွားနေအင်္ဂလိပ်လိုတွေရှောက်ရေးမနေနဲ့စီယိုစီစွာပါလေတိလားငါစီမှာကွန်မန့်တစ်ခုရေးတာတိလားစီယိုစီအာနော်နော်မတ်သားအခုမှာ KNU ကဘိုးချုပ်နေတာမြားစာပြီးတော့လာပြီးတော့တောင်မှငါတို့စစ်ဦးစီးချုပ်ကိုလာပြီးတော့တဝင်လာပို့တယ်အဲ့ဒါစီးလုံးချင်းပဲအဲ့ဒါလူငယ်တွေစီးလုံးပြီးတော့ဒီမေလို့စတိုက်ဖို့ပြင်ဆင်နေတာအဲ့ဒါချင်းလေးတွေအဲ့ချင်းလေးတစ်ခုနဲ့အော်ကမန်းနိုင်ရင်ချီရဟိုနယ်ဆက်ကနေပြီးတော့นี่ล่ะอะยะเนี่ยอะมีเนี่ยไม่เป็ดแต่ลูกอ่ะเชิงเนาะคอมมานด์ลาไม่ลงเนี่ยคอมมานด์นายชีฟไม่ลงเนี่ยပြောတာคอมมานด์นายชีฟอ่ะปี่ด้วยเนี่ยมาပဲท่าเนาะไอ้เจไก่เนาะมะล่ะไอ้เตียวๆไอ้เตียวเนี่ยไอ้หลุนเนี่ยผิดตัวแกยังตั้วไปเนาะ NLD ตั้วไปปล่มมีอะล่ะပဲเทินน่ะไม่หอบปู NLD มาหลูก้าวเนี่ยชื่อดีเลยอ่ะไม่เคยไม่ชื่อมาด่านีเป้งนี่เนาะอเมรวงซันสุจีเนี่ยดอกซอรุเนาะงารุငါတို့တမရာကြီးဦးဝင်းမြင့်တို့ရှိသေးတယ်သူတို့ရွေးကောက်ခါဒီမေဒီတကိုးဒီတကိုးတွေဟိုပြပပြေးထွက်သွားတယ်ပြပေးဆိုရဟိုလာပြီးတော့သူအားကိုလွှဲနေတာသူအဲ့လိုပဲဟိုငကားပူးသူတို့ပူးနေတာအားကိုလွှဲနေတာတရားအစ်မန်တကယ်ငါတို့ပေါ်အနစ်နာခံတဲ့လူကြီးတွေအထက်ထဲမှာငုတ်တုတ်ကြီးစိုင်းထိုးလို့ရတယ်ကျွန်တော်ရှုံးပေးပါပြီခင်ဗျားဆိုပြီးတော့ကျွန်တော်တော်လိုင်းမှာမပါတော့ပါဘူးခင်ဗျာဆိုတမရာကြီးတို့ဒေါက်စော်တို့လက်မှတ်ထိုးပြီးအပြင်ထွက်လာလို့ရတယ်မအေးလို့နှစ်ပိန်းနေရဲ့ဟမ်ပကပတွေကိုမွေးပြီးတော့အဲ့ဒီပြည်တွင်းထဲမှာဗမာစစ်တပ်ကိုဗမာလူမျိုးကနေပြီးတော့လှုပ်တာတိုင်းရင်းသားတွေကမြင်တာရှက်စရာကြီးတိုင်းရင်းသားတွေကသူတို့ချင်းချင်းတစ္ဆာရှိတယ်နင်တို့သာစောက်တစ္ဆာမရှိတာပိန်းမနေနဲ့ညီပိန်းနေခုနဆဲလိုက်တာ sorry ပဲ excuse my language နော်အော်ဟာမအေးလို့နဲ့ရောဝါလို့ဟောနီပိန်းတွေကိုပြောကြတာနီပိန်းတွေကိုမဆဲသေးဘူးနော်နီပိန်းတွေကိုတို့ပြောပြမယ်ကိုးကွယ်မှုမလွဲနဲ့နော်ငါတို့ရွှေကုံဖျားကြီးကပြည်တွင်းထဲမှာငါတို့ရဲ့ခေါင်းဆောင်လူထုခေါင်းဆောင်ကြီးကတဖုံးနာတို့အခုမှခစ်သိမ့်မှာကြင်ညာပြီးတော့ဆဲလို့မကဆဲတော့မှအမေတော်ဆန်းစုကြည်တည်ရင်တခုခုဖြစ်ရင်အန်နေဒီကခွင့်လွတ်မီမဟုတ်ကြအခု NLD ကဘသူကဥဆောင်နေလဲနည်းနည်းတော့ပြော NLD ရုံးငန်းသွားမှာလား CRPH ရုံးငန်းသွားမှာလား NGOG ရုံးငန်းသွားမှာကိုကိုွယ်မှုမလွဲနဲ့ငပတ်ကိုငပတ်လို့မြင်ငါ့ကိုဘာပါတီညာပါတီရှောက်တွဲနေငါတတိပုဂ္ဂလငကားအခုဘိုးငကားတခုခုလွဲမှာကြည့်ဘသူစဲမယ်ထင်လဲခင်မိုးပဲထဆဲပါနော်ငါ့ကိုလာပြီးတော့နင်တို့ဟိုဟာမထင်နဲ့မဟုတ်ကောက်ကရှောက်မတွင်းနဲ့ငါလူမျိုးနစ်တာလို့ကတော့ငါကလေးတွေကိုမဟာရီယာလှုပ်လို့ကတော့နင်တို့အကုန်လုံးဘသူဖြစ်ဖြစ်ငါအော်မှာပဲအော်ချက်ထုတ်မှာပဲအဲ public speaker လို့ခေါ်တယ် okay ငါလဲထားဖို့ကပျော်မနေနဲ့မေးလို့တလိုက်နင်တို့အဘကို high ski နဲ့လေ high ski နဲ့လာလို့လေဒီလားအဲ့ဒါပဲနော် mic ခင်ဗျာ chapter အမြဲတမ်းတစ်ခုတစ်ခုတတ်တယ်အောက်မှာကြံမနေဘူးနော်လမ်းများအားလုံးကနေပြည်တော်သို့မဟုတ်ဘဲနဲ့လမ်းများအားလုံးကပလဲရောက်နော်စ
ဆောင်ယူတာတွေနဲ့ကျွန်တော် new fee မှာလေ new fee တော့ပါ Facebook search မှာလေကျွန်တော်ကဝေရဲ့စာမဖတ်ပဲနဲ့လေတခြားမြေပြင်ကလေးလေးတွေရင်ခုန်တန်လိုက်ဖတ်ကြည့်ရရတယ်သမီးလေးတခြားကလေးလေးတွေရင်ခုန်တန်ကလေးလေးတွေအနာတွေကလေးလေးတွေအစားမစားတဲ့နေရက်တွေအဲ့ဒီတို့လိုက်ဖတ်ကြည့်ဘာဖြစ်လို့ခင်မို့တာအော်လဲဆိုတော့တဘောပေါက်သွားမှာနော်တော်လိုင်းပြီးလို့ဟိုငါ YouTube ကကလေးတွေငါ line မမတင်တော့ရင်ငါကပါငါ wall မှာငါပြောချင်တာထပ်ပြောနေမှာပဲနော်လမ်းနေလာမလွှဲနဲ့လမ်းနေလာမလွှဲနဲ့လမ်းများအားလုံးကနေပြည်တော်သို့ဆိုနေပြည်တော်သို့ရအောင်သွားဟိုပလဲတွေပါကြီးကိုယ်မမောင်းွားနဲ့နော်ပြည်သူလူထုက73စတဲ့ရတယ်နင်တို့ကပြည်သူလူထုအထင်သေးရတယ်လားအာငါတို့ပြောလိုက်ငါတို့ရှိလိုက်ရမယ်ထင်နေရအဲ့ဒါမေတော်အောင်စန်းစုကြည်ရဲ့အနစ်နာခံမှုနဲ့ပဲပြောလို့ရတာအာငါတို့ကဟိုအနီအောင်ပါတိုင်းငါတို့ကလိုက်ပြီးတော့အဘယ်အဘယ်လုံးမဲ့လူမဟုတ်ဘူးနင်တို့2020ရွေးကောက်ပွဲကအမေတော်အောင်စန်းစုကြည်ရှိလို့မဲထဲတာနင်တို့လရုံလက်ထစ်တွေကဘာလုံးလို့တော့အမေတော်နင်တို့အခုတို့ကျမရေးတော့ဘာမှမလုပ်ပဲပြောလိုက်တော့မှခစ်တစ်ကနေပြီးတော့အဲအမေတော်အောင်စန်းသူကြီးတခုခုဖြစ်ရင် NLD ကခွင့်လွှတ်မီမဟုတ်ကြောင်းခွင့်လွှတ်မီမဟုတ်ကြောင်းဆိုအထက်ထဲမှာငုတ်တုတ်ကြီးရအောင်ထုတ်လေကွီးပြောနင်တို့တွေကတစ္ဆက်ဖောက်လေအဲ့ဒလန်ဒလန်ဘာလုပ်ရမလဲနင်တို့ဒါပဲနင်တို့ဘာမှမလုပ်နိုင်တာဘာမှမလုပ်နိုင်လို့ပြည်သူရဲ့ယုံကြည်မှုမရှိတော့တာလေအဲ့ဒါလက်ခံလေပြည်သူယုံကြည်အောင်ရိုးသားပြရတယ်စ조사ပြရတယ်လေရူးကနေပြတယောက်နဲ့တယောက်လေရူးကနေပြ live တွေရမ်းလွင်နေဆိုပြီးတော့ခေါင်းဆောင်သွားပြီးတော့မဖဲ့နဲ့လေနို့လူဖဲ့တာမှားသွားပြီနေဖဲ့လာတဲ့တက်တန်းမှာနေဖဲ့လာတာတပုံကြီးပဲငါဆိုရင်ပါပါလေးကောက်ကယူတော်မဆိုင်ဘူးနေဖဲ့လာတဲ့လူတွေအများကြီးပဲအေးဒီတကနေသွားတိုက်တဲ့ဟာကြောက်တောင်ဖြစ်နေကြောက်တောင်တော့ရိုးရိုးကြောက်တောင်မဟုတ်ဘူးဗရမားကြောက်တောင်ဗရမားတွေထွားမဲ့ကြောက်တောင်ကြီးนี่ไต่ล่ะไต่เลยนี่ก้องนาเลยเนาะผาเปลี่ยนมานี่ก้องนาเลยนี่ไต่เลยนี่ปะสั่นบลาวยะยะนี่ตะตะลงไม่เปาะเสียอ่ะอูนี่มาปะสั่นบลาวชิชินี่ตะตะลงไม่เปาะเสียอ่ะไอ้มีหลองเปลี่ยนอ่ะหลูเรยะติสสาซู้อ่ะเนนโนดิเนาะนี่ยูยูซีบัวลงนี่มานี่โหโหแม้สันนาชินนี่ซีอ่ะตะไส้ต้องลงโหลคอนทรัคยะโหลตินดายะโหลนี่ลินบลูอาชาก้องโหลบลูยะยะนี่ปี่ด้วยเนี่ยมายาแก่ปะสันงารู้สอกอยู่ไม่ใส่ปูงารู้ปี่ดูดินาจินโลနိုင်ငံတကာလူတွေอ่ะအလုပ်တွေပြင်ပြင်မှန်မှန်ကြိုးကြိုးဆဆနဲ့ပို့ထားတာအဲ့ဒီပတ်စံတွေကိုနင်တို့မလို့စားရတယ်မင်းအောင်လိုင်းတဲ့စိုးတယ်နင်တို့မင်းအောင်လိုင်းကသူ့ဘာသူမှာသူ့ဘာတွေထားခဲ့တဲ့ဟာတွေလောက်ွက်တွေနဲ့မေလိုကတိုက်စားွားတာနင်တို့ကလူတွေကိုအယုံသွင်းပြီးတော့မီးပြောင်ပြင်ကိုကာကွယ်ဖို့ပတ်စံပို့လိုက်တာမီးကဲမီးစားတွေကိုမျိုးစို့ပြီးတော့นูเตราတော့မလွယ်ဘူးเนาะငါ့ကိုအထင်မကြီးတဲ့နယူးယောက်ကစောက်ယူးတွေလည်းပြောဦးမယ်ငါအခုချိန်ကြီးအေးစေးချီးစကိတ်အိုင်စကရီးမ်အေးစေးရှာနဲ့ရက်လို့ရတယ်ငါရဲ့အိုင်စကရီးမ်ကပူမသွားဘူးမီးခဲကြီးစားနေတာမဟုတ်ဘူးငါချက်တော့ငတ်လက်တွေနဲ့ရှာထားတဲ့တမာအာဇီဝအစစ်ငါအလုပ်ကိုထိုက်တိုက်တန်တန်နဲ့ပေးထားတဲ့အာနီမနီကောင်းကောင်းမွန်မွန်ရထားတဲ့ပတ်စံငါသေတဲ့အထိခေါင်းချသွားတဲ့အထိအေးစေးသေသွားလို့ရငါတို့ကိုယ်ွယ်ယုံကြည်နေတဲ့လူကမိခဲမိစားတွေစားနေတပ်ပါတီပြောတဲ့ဟာတွေနောက်ငါ့ကိုဘယ်ပါတီမှမမြင်စေရဘူးမှတ်ထားငါကလပ်လည်းမကြိုက်ဘူးကိုပါတီကလပ်တွေလည်းမကြိုက်ဘူးဘာပါတီမှမခင်မို့ငါတို့သေတဲ့အထိမမြင်ဘူးစေရဘာတပ်ပါတီခြားပါတီရှောက်ပြောခမားကြောင့်ပြက်စီးတယ်ပဲလာမပြောနဲ့ငါတို့ကထမိန်ပဲလိုက်ချုံနေကိုအားကိုကိုကျင်စိတ်မရှိငါအမြင်တမ်းပြောတယ်ငါများမကျွေးနဲ့ငါဖန်နီရှာပြောကလေးတွေလည်းဒီလိုပဲအဲ့ဒါဟိုဟိုတိုက်ပွဲတွေဟိုဓာတ်ပုံရိုက်ပြီးတော့မပြောနဲ့လိုအပ်တာလိုအပ်တယ်လို့ပေးမှာအဲ့တေချာခေါင်းဆောင်ခေါင်းရှိရင်ခေါင်းဆောင်ခေါင်းနဲ့သွားချိတ်เนาะရင်းမပင်ခရိုင်မှာရှိရင်ရင်းမပင်ခရိုင်ရနေပြီးတော့ဘုန်းငါးတို့ BNA နဲ့သွားပြီးတော့ချိတ်သူကဝေမျှနေတာငါကြားလို့သူဝေမျှမှုကိုငါကြားလို့ငါသူ့ကိုယုံယုံကြည်ကြည်နဲ့သွားပေးနေတာဆပ်ပုတ်ပေးနေတာငါသားကိုသူတစ်ခါလေး9000ပေးမိတာနဲ့ငါ
we stand with bonaga ဖြစ်သွားတာ bonaga မှာအဲ့ဒီလိုမျိုး sharing လုပ်တတ်တယ်တို့ကိုးဝယ်နေတဲ့အဲ့ဒီကဝေအုပ်စုဟာတို့နဲ့နီးစပ်တဲ့လူတွေပဲနိုင်ငံတကာကိုခေါ်ဝါတာတို့တိုင်းပြည်ထဲမှာပြစ်ထားခဲ့တာတို့ဓမြတိုက်ဖို့တနတ်တွေပေးလိုက်တာတို့သူများနဲ့သွေးခွဲဖို့လက်နက်တွေပေးလိုက်တာအဲ့ဒါကိုမြင်တအောင်ကြည့်ပကဖလေးအနယ်ဒီအာနာပြန်ရနိုင်တယ်တို့အထဲထဲမှာခေါင်းဆောင်ရှယ်ကြီးတွေကြံနေတယ်နော်ရွှေကုံပြားကြီးကပြည်မြန်မာပြည်ထဲမှာနော်ငါတို့ရဲ့ဟိုလူလူခေါင်းဆောင်ကြီးကမြန်မာပြည်ထဲမှာစိတ်မပူနဲ့နောက်ပါတီတရတခုတက်လာပဲဘာစောက်မပူနဲ့တနေ့မှာလူတွေကရွေးချယ်တတ်တယ်ငါတို့အနစ်နာခံပြီးတော့စိုင်းထိုးပြီးထွက်မလာတဲ့လူလူခေါင်းဆောင်တွေကိုငါတို့ကပြန်ပြီးတော့ရွေးချယ်သင်ရွေးချယ်ရမှာပဲတမရနေရပေးသင်ပေးရမှာပဲငါ NLD ကိုလွတ်မုန်းနေတာမဟုတ်ဘူး NUG ကိုလွတ်မုန်းနေတာမဟုတ်ဘူးဖတ်ပြီးတော့အလုံးမလုံးနိုင်တာကိုစောက်ရှက်မရှိအလုံးတက်ကတ်ခွာပြီးတော့ရက်တည်နေလို့ရုပ်သေးရုပ်တွေထုတ်ထုတ်မလာနဲ့အဲ့ဒါငါရဲ့ယုံကြည်ချက်ပဲငါမှပတိပပပဲအသိအဖွဲမှမပါဘူးငါစကားငါစကားပဲနော်ငါမြေပြန်အမေတွေနဲ့ဒိုက်လိုက်စကားပြောနေနော်အဲ့အမေတွေရဲ့တားချောချောလေးတွေဓာတ်ပုံတွေလာပြတာငါသူတို့တားရဲ့မြေပြန်မှာနော်တို့စောက်ယူထားတယ်တို့ထမိန်တထဲကနေနောက်ထမိန်တထဲကူးနေတာမဟုတ်ဘူးငါလည်းထမိန်မဝတ်ဘူးငါဂျင်းမောင်းမီဝတ်တာစောက်တလဲဟာလေမှတ်တာကိုအားကိုမကိုပဲနဲ့ဟိုလူမျောဒီလူမျောနဲ့တို့တော်လည်းရမပြီးဘူးခေါင်းဆောင်တယောက်ရှိတယ်ဆိုအဲ့ခေါင်းဆောင်စကားကိုနားထောင်အလုံးလုံးတယ်လီဖုန်းလေးပုတ်ပြီးတော့ဟိုအရေးတော်ပုံအောင်တော့မီပါလာမလုံးနဲ့เนาะတို့ဘိုလ်ချုပ်တကဘိုလ်ချုပ်ကြလက်ခံပြောငါတို့မြန်မာပြည်တည်းကဘိုလ်ချုပ်ကြလက်မခံဘုမာအစ်စ်ကြီးငါတို့ဘုမာဘိုလ်ချုပ်ကြတို့လက်မခံတို့ဘိုလ်ချုပ်စားမကြော့နဲ့အဲ့ဒါဆိုသောတလွဲအုံနောက်တွေနဲ့ချီးပိတ်တယ်ငါလာပြီးတော့ခမရဘာလဲကွန်မြူနစ်လာတော့ဘာတော့ငါမဟုတ်တိုင်းလာပြောပထိုင်းရွတ်ပြိုင်မှာနေနဲ့ငါနဲ့ငါကွန်မြူနစ်ပြောတဲ့ဟာပြည်ကြီးစသသုတ်ပြိုင်မှာနေလို့လည်းငါနဲ့ဒါရဏပိရိတ်ဆိုဘယ်နေရာမှာရွတ်ရလဲငါကလာပြောလဲကွန်မြူနစ်ပြောတဲ့ဟာသောတလွဲအုံနောက်တွေနဲ့တိုင်းပြည်ကိုတစ္ဆာရှိရဲဆိုတာလေနဲ့ရှင်းလို့မရဘူးအခုဖြစ်နေတာတကယ်အမှန်ကန်ကြီးငါနေလို့ပြောပြီးသားငါတို့တပ်ပါတီမလို့မလူရင်ငါလက်ခံနင်တို့အမေပြန်အောင်နင်တို့အောက်က like ဘလောက်လဲ 46k right $1 each လူနင်တို့အမေပြန်အောင်အမေပြန်မှဟိုအမေပြန်လက်နက်တွေအများကြီးတက်ဆင်ပေးလိမ့်မယ်အဲ့မှာနင်တို့တယောက်ကို $1 ပဲလူငါ challenge ခေါ်တယ်နင်တို့အမေပြန်အောင်နင်တို့ပဲသွားလူငါတို့မလူနဲ့တပ်ပါတီတွေပါတယ်ငါတို့မလူနဲ့နို့ဘာလုပ်နေလဲဆိုတော့နို့ရဲ့ဟိုဟာပြလိုက် like လေးတစ်ချက်ကနို့ဖုန်းပေဖြုံးတာပဲရှိတာပတ်စံတထောင်သွားလူเนาะဒေါ်လာဆိုဘယ်လောက်ကြမြန်မာငွေ3400ရှိတယ်နို့အမေပြန်ရဲ့အကောင့်တောင်းနို့ပေးမလားလို့နို့စောက်ဖက်လုပ်ပြီးပေးမလားလို့နို့ဒေါ်လာလူမဲ့လူကိုစောက်ဖက်လုပ်မလားလို့သွားကြည့်အဲ့ဒီကောင်မနို့စောက်ဖက်လုပ်ရင်ငါ့ကိုလာပြောလေတော်လာထဲမှာစောက်ဖက်လုံမလားလို့သွားမေးကြည့်နင်တို့အမေပြန်အဲ့နင်တို့ပိန်းတယ်လို့ခေါ်တာနင်တို့စောက်ဖက်စောက်စင်အောင်မလုပ်ဘူး तू ကတနေ့ကျရင်အဲ့ဒီစားကစားနဲ့ဇပွဲထိုင်ရင် तू ကပြေးပြီးတော့ຫນွေဦးဟိုအတိုင်ပင်ခံကြီးသွားလုံမှာ तू ထုတ်ပြန်တဲ့သတင်းကြတော့မဖြေရှင်းမဲနဲ့လူဒီလူငယ်တွေကိုနေရာမပေးချင်တာလောက်စောက်တလွဲရှိတာမရှိဘူးအလုံးမဲ့ဘေကင်းရံငါကြပါသေး။နောက်ပြကြရင်ဟိုခေါမိုးသွားချိန်လိုက်အောင်မယ်။နော်။အဲ။ဩဗာလဲ။လူတင်ကြည့်အောင်လို့လာပြောနေရမဟုတ်ဘူး။မြေပြင်ကမိခင်တွေရဲ့အတန်တွေပဲလာပြောနေ။နော်။မိုးကုတ်မှာ3ရက်လက်နဲ့ကြီးနဲ့ထုနေတာ။နော်စောက်တန်ကြားလား။နီပိန်းနေ။ဟမ်။ကလေးတွေမျိုးပေါ်ရောက်လာပြီနော်ဘာတန်ကြားလဲ။နော်အမေပြန်ကြီးပို့လိုက်လို့ရောက်လာရထင်လား။ငါတို့တွေနှမတွေလို့ကြုံယုံပြီးရှာပြီးတော့ငါတို့ကလေးတွေကိုမြို့ပေါ်ဆွဲခေါ်လာတာတို့အမေပြန်ပို့လိုက်တယ်ထင်လားငါလည်းပို့တာတော့မဟုတ်ပါဘူးငါတို့ညီမတွေအများကြီးတသိန်းလောက်ရှိတယ်အဲ့ဒီလူတွေစုပုံပြီးတော့အပေါ့လမ်းမ
မျိုးပေါ်ရောက်လာပြီငါတို့ကလေးတွေအပြင်းတို့ပြိုင်လို့ညွန်တိုင်နေဆိုသွားမယ်သွားနေတယ်ညရေဘလူးနေရာပဲသွားကျန်တဲ့နေရာနေမို့နေရာမရှိဘူးအမေပြန်မှန်လားမလားသူ့ရဲ့တပ်ပါတီဆိုရဟာနေတို့ခုတက်ဒီပါဇက်ကမချသူ့ရဲ့ဝမဲဆိုရဟာနေတို့ပါဇက်ကမချအေးငါတို့လည်းနေတို့ဟာကြီးကိုငါတို့လည်းနာမည်ပေးလိုက်မယ်နော်ຫນွေဦးကျူကျူလှຫນွေဦးတိုင်မင်ကန်ຫນွေဦးတသက်ခန်နာမည်ကပေးတတ်တယ်နော်ငါတို့လည်းပေးတတ်တာပေါ့သူများကိုဘူလီမလုပ်ချင်လို့ငါတို့ကမပေးတာပေါ့တို့ဘူလီလို့တော့အရန် satisfy ဖြစ်တာဟဟ ला သူများကိုဘူလီလို့သူများကိုဆွဲချကလေးမျိုးမှာလက်နဲ့ကြီးနဲ့ထုလို့လေကလေးဆက်နဲ့ဦးကြတယ်အဲ့မြေပြင်အတန်နေအခင်မိုးကြားနေရမြေပြင်အတန်နေနီပိနေရတပ်ပါတီမဟုတ်ဘူးခင်မိုးကအဲ့ကအဲ့အမေတွေဗမာပြည်တွေကအမေတွေစကားပြောလို့မရတဲ့လူတွေရဲ့စပီကာဟဲ့နားလေလားမြေပြင်ဘယ်နှယောက်စကားပြောဘူးလဲတို့ကြောက်ပြီးတော့တို့ဖုန်းထဲမှာတော့မှဟိုဥစားကြီးတွေနဲ့လော့ချပြီးတော့ငါလာလာမဆဲနဲ့ငါ့ကိုဆဲဖို့ဆိုတော့တို့မျက်ခွက်အရင်ပြပြီးတော့မှဆဲငါ့ကိုဆဲတယ်ဆိုနော်တို့အမေပြန်ငါအမလေးသူ့ပါသူဗမာပြည်ကတိုက်သုံးနဲ့တိုက်လေသူ့ပါသူဗာစီပွားကြီးလှုပ်လို့သူပါသူဘသူနဲ့ပဲတင်တာရရငါစောက်ကိစ္စမဟုတ်ဘူးငါကိစ္စပါလေတိလားမြေပြင်ကိုမရောက်လို့ငါတို့ဒီတိုင်းပြည်မှာသူများလူမျိုးတွေထိတာလားတမီးအေးတို့တို့ထိတယ်မြေပြင်ကိုပို့တဲ့ပတ်စံနဲ့မြေပြင်ကိုမရောက်လို့မီးလောင်မြင်တယ်မီးကဲမီးစားတွေစားရတယ်လို့သေတဲ့ဒီအဲ့အစိမ့်နဲ့နင်တို့ကျူကျူလာတို့အေးဝါတယ်ထင်လားအေးကျူကျူလာတမီးအိတ်ကဒေါ်လာ3နဲ့ချီတန်နေနော်တို့မေးပြန်မကင်ရသေးဘူးတို့ပတ်စံလေးပါလှူလိုက်ကြအောင်တယောက်1ဒေါ်လာတယောက်1ဒေါ်လာစုစုပြီးတော့တို့အမေပြန်မှန်တယ်ဆိုရင်တို့အဲ့မှာ1ဒေါ်လာစီစု 46k ဆိုရင်တို့အမေပြန်အိတ်တွေကိုတို့ post တစ်ခုတင်လို့ like တစ်ခုရတိုင်း heart တစ်ခုရတိုင်းဆိုရင်တို့အမေပြန်ကလေအဲ့ဒီကျူကျူလာသမီးရဲ့အိတ်တွေကို10စား10လုံးလောက်ကင်နိုင်တယ်တို့ရဲ့အချစ်တရားနဲ့တို့သူတော်တော်ကင်လို့ရတယ်နော်ငွေဦးကျူကျူလာဒီမှာကြီးငါအမကြီးပေးထားတာနော်မပေးပါနဲ့ပြောရမှာချစ်လွန်းလို့လာပေးထားတာနော်အဲ့ဒါမှတ်ထားအမှန်တရားအမှန်တရားလူတွေပဲကြိုက်တယ်နင်တို့ငါ့ကိုမကြိုက်တဲ့လူတွေလေနို့နင်တို့အမေပြန်လဲနင်တို့ဒေါ်လာမလူဘူးနင်တို့ငါရဲ့စကလုံးတွေလဲနင်တို့မခံစားနိုင်ဘူးငါတို့ကမေးလို့ဟိုင်စကီးနဲ့လာဖမ်းအောင်ငါတို့ကစောင့်နေတာဒါပဲနော်အမေရိကန်နေပြီးတော့စာထုတ်နေတဲ့ဘဲနေငနာတွေအမေရိကန်ပစ္စည်းတွေကြောက်အောင်ပို့ခိုးတယ်ဟိုအမေရိကန်ဒီပညာတွေရအောင်ပို့ဝယ်လို့မရဘူးတွေပါရှိမနေနဲ့နော်ဝယ်လို့မရဘူးပါရှိမနေငါ့ကိုလာပြီးတော့ချိတ်ဆက်တဲ့လူတွေရှိတယ်ငါမလုပ်ခဲ့လို့မလည်းပဲပစ္စည်းတွေတစားစီယူသွားပြီးတော့ပစ္စည်းတွေတစားစီပြန်တက်လို့ရတယ်တဲ့နော်ငါမလုပ်ရဲလို့ငါငွေလည်းမရှိဘူးငါထီထီညထီပေါ့ရင်တော့မသိဘူးငါမှပတ်စံလည်းမရှိဘူးငါပြီးတော့အဲ့ငါလက်နဲ့ဆိုရင်ငါကြောက်တယ်ငါအဲ့ဒါတော့အမှန်တရားပြောတာငါသမင်းမစားရင်ငိုတဲ့လူအော်လက်နဲ့ဆိုငါကြောက်တယ်ငါ့ကိုလာဆက်သွဲတယ်ငါမလုပ်ရဲဘူးဒါတွေကြောက်တယ်ငါနော်အမှတ်တာနင်တို့လုတ်တယ်လေနင်တို့အစိုးရလေနင်တို့အစိုးရဆိုပြီးအမိတ်နေကြော်ညာတွေထုတ်တယ်မလားအမိတ်ပြန်တန်းနေထုတ်တယ်မလားအစိုးရချင်းချိတ်တဲ့တော့သွားပြီးတော့ပစ္စည်းတွေပို့သွားပြအောင်ပို့ပို့လို့မတတ်ဘူးလားငါကြားတာလေအဲ့ drone ကြီးတစ်လုံးอ่ะလေစိုက်ပျိုးရေးလုပ်တဲ့ drone เนี่ยလေပေါင်300တင်လို့ရတယ်လားနို့ဒီတင်တော့အဘတွေမေးလို့တွေကိုကြော်ခွာပြီးတော့အဲ့ drone နဲ့တယ်လို့ရတယ်တဲ့လားငါလမ်းကြောင်းပေးသလိုဖြစ်နေဦးမယ်အဲ့နီးပညာအဲ့ဒါเนาะစိုက်ပျိုးရေးဟိုလုပ်တဲ့ drone တွေပစ္စည်းတွေတိတ်เนาะသူများတိုက်ပြီးမှာလေယူကရိန်းမှာလေတောက်ရည်မရှိရင်တော့မလေခလေးတိုက်ပွဲဝင်နေတာတောက်ရည်မရှိရင်တော့မအဲ့ရေဘူးပြစ်ချပေးတယ်သိလားငါခလေးတွေလေနှစ်ရက်ရှိပြီပကိုးထဲမှာတို့ကအဝေးရစောင့်ပြီးတော့လေခလေးတွေဗီဒီယိုရိုက်နေတို့အဲ့ခလေးသမင်းစားဖို့လည်းသွားမပို့ကြဘူးဘုဒ္ဓဆေးပြန်တာလေစိုက်ပျိုးရေးတုံးတဲ့ drone တွေအဲ့ဒါပစ္စည်းတယ်လို့ရတယ်ခလေးတွေအစာပို့လို့ရတယ်သမင်းပို့လို့ရအရှိမတိုက်တဲ့လူကိုလက်နဲ့အကောင်၄ကောင်၄လက်ပေးပြီးတော့အနောက်မှာလက်နဲ့တရားအကောင်သားနဲ့ငိုးထုတ်တိုင်းပြီးတော့ဗီဒီယိုရိုက်ပြီးတော့သတင်းပို့မယ်
အန်ယူဂျီအောက်မှာရှိတဲ့တိုင်ရင်တွေကလေတတတိုင်ရင်တရင်ကိုလူ6ယောက်တယ်တိုင်ရင်တရင်ကို9ယောက်တယ်ပြီးတော့ထုတ်တော့ဘိုးနဂါးကိုကြတော့ဟိုသိန်းတရာပို့တယ်ဆိုပြီးတော့28သိန်းရနေပြီးတော့ sorry 28သိန်းရနေပြီးတော့18သိန်းပို့တယ်သူတိုင်ရင်ကလူ6ယောက်နဲ့သိန်းတရာရတိုင်ရင်မူကတိုင်ရင်မူကသိန်း90ယူมาပေါ့တက်စုမူကအစိမ့်လောက်ယူပြီးအောက်ကကလေးတွေတယောက်5သိန်းလောက်ဝေပေးတာမှာပေါ့6ယောက်ဆိုတော့သိန်းတရာသိန်းတရာတိုင်ရင်တရင်6ယောက်ရှိတယ်ဘလို့ဟာတော့နင်တို့ငါတို့ပဲကြိုက်မလားနင်တို့ခစ်ပြက်ကြီးမှာနင်တို့မျိုးဆို့ကောင်းတယ်ငါတို့ပဲကြိုက်မလားငါတို့ပါဇက်ကြီးနင်တို့မုန်းတာပေါ့မုန်းငါ့ကိုမုန်းရမှာမအေလို့ကြီးရမုန်းရမှာစောက်ကောင်မကြီးခုနှစ်ရက်လှုပ်လှုပ်ပြောငါတို့အဘအိုတတ်ဖို့ကြံနေရဆိုပြီးတော့မအေလို့ငါမုန်းရမှာနင်တို့ငါလွတ်လွတ်ပြီးမုန်းထောက်ခံနေမှာပဲငါအထဲထဲကတယောက်ပြီးတယောက်ထွက်လာပါစေမောင်ဆောင်ကလေးမှာနောက်တစ်ထပ်ခါတဲ့ထပ်ပန့်ဖို့မယ်နော်စေဦးစီးကြောင့်နောက်တယောက်မောင်ဆောင်ကလည်းပေါ်ရတယ်ဘယ်နှယောက်ပေါ်ပေါ့ငါတို့ကအဲ့ဒါချင်းလေးတွေအဲ့ချင်းလေးတွေဂွင်းဆက်နဲ့ချမှာငါတို့ကဂျာမန်ကိုချတော့ကလေအမေရိကန်နဲ့ပြင်သစ်နဲ့အင်္ဂလိပ်နဲ့နော်ဘရစ်တစ်ကဟိုအာမီနဲ့အကုန်လုံးချိတ်ဆက်ပြီးတော့ကမန်ဒါတယောက်တည်းနော်ယူနီဖောင်းလည်းမတူတိုင်းပြည်လည်းမတူစကားပြောလည်းမတူဝီဝီနဲ့နော်ဟိုပြင်သစ်ကိုဝီဝီနဲ့ပြောတာအေးအဲ့ပြည်သစ်နော်မနီကန်းချိန်မှာသွားစော်တာအမေရိကန်တွေကတပ်ပေါင်းစုကအေးလို့အဲ့လိုစော်လို့စော်ရမှာသူတို့စောက်လာအာနာလာလူမတားတော့ငါတပ်ပါတီမဟုတ်ဘူးငါနောင်လဲဆက်ပြောမှာငါဘာပါတီမှမလုပ်ဘူးငါဘာပါတီမှလည်းလာမလုပ်ဘူးမတားဘဝနစလည်းအတာမချအောင်ငါဂျင်းမောင်းမီနဲ့ပဲလာမကြည့်ငါမရင်းအင်ဂျင်နဲ့ကြည့်နော်မရင်းအင်ဂျင်နဲ့မဂျင်းမောင်းမီနဲ့ကြည့်ဂျင်းမောင်းမီစောင့်တလွဲဟာလေလို့အဲအုံနောက်ချီးပိတ်နေလို့ငါတို့လိုလူမျိုးလာမုန်းနေပါလာမမင်းနဲ့ငါကွန်မြူနတီပါအားလုံးပဲအေးမိုက်စီအိုစီရေးတာပါလဲစီအိုစီဆိုပါလဲပထမဦးဆုံးစီရမင်းနဲ့စောက်တော့မကြလဲအိုကြီးအိုမတွေစာစီစာကုန်းရင်းနေဟမ်အမလိုပြောတာအလုံးမဲအမကြီးတို့အခုတော်တော်မိုးချုပ်နေပါတယ်12နာရီနဲ့12မိနစ်ဆိုတော့တော်တော်မိုးချုပ်နေပါတယ်နော်အော်ဒေါခင်မိုးအလုံးလုံးပါတယ်လို့နော်ခုနှစ်လုံးလုံးလို့တာနော်ကြည်တာဘိုးကပြီးမှနားရမှာဒီတော်လိုင်းပြီးမှငါသမီးလေးလည်းတော်လိုင်းပြီးမှအိမ်ပြန်မှာမကြီးရဲ့ထအော်ပါတဲ့မရက်ပြစ်ပါနဲ့တဲ့ငါညမလေးတနာပါဟမ်လူတိုင်းကသူတို့အလုပ်တွေသူတို့ပျော်နေတယ်လို့ထင်နေလားမျိုးဆို့ရက်တယ်အဲ့ဒီပတ်စံတွေကို BOC ပြောင်းနိုင်မသိမာရ BOB ပဲတည်တယ်လေးဖြူရဲ့တစ်ချင်းအဲ့တော့နော်အဲ့တော့ဘာမှကဘာအပြင်ဘက်မှာကလေးတွေကပြင်းပြင်းပန်းပန်းနဲ့အခုတနည်းဆိုဂျပန်ကိုထွက်သွားကလေးလေးရုံချောချောလေးတွေအများတိုင်းမိမှာအလုပ်ကျမ်းမဲ့သွားလို့ရမှာကိုယ်တိုင်းမိမကောင်းလို့အမေတောင်ဆန်းသူကြီးလုံနေတော့ဇာရတွေပါငါတို့တိုင်းပြည်တွေကိုရောက်လာပြီ။ဟာကိုရီးယားကုမ္ပဏီတွေ Apple တွေပါရောက်လာပြီ။ဟာအများကြီး okay နေအောင်။တိုင်းသူပြည်သားကိုဟဲ့နင်တို့နည်းနည်းလေးကြီးပွားချမ်းသာသွားမြောင်မယ်မလိုလားဟုတ်လား။အဲ့ဒီမအေလိုးနေကနင်တို့ဇပွဲလိုင်းထိုင်ဖို့နင်တို့ပဲစဉ်းစားရတယ်ဟဲ့။နောက်လူတွေ။နင်တို့ငတုံးမလုံးနေနဲ့။နင်တို့သူတို့ကဇပွဲထိုင်ဖို့စွဲဆန့်နေတာ။ခေါင်းဆောင်တယောက်ပေါ်လာမကြိုက်ဘူး။အဲ့ခေါင်းဆောင်တို့အမှန်တကယ်တော်လိုင်းသမားကိုထောက်ဖို့နေငါတို့ဟိုတော်လန်ရေးသမားပါဆိုရဲလူတွေချစ်ရမယ်လေဘာဖြစ်လို့ငါတို့အထိုက်လုံလဲဟမ်ဟိုဓမြဆိုရဲအကောင်နေငါဆဲတာနေမသိမနာသေးဘူးလားဟမ်မရိကမှာစောက်လုံးလုံးစားနော်စောက်ဖို့လုံပြီးဇမင်းသားထားကျွန်တော်ပပစ်တယ်ဝင်းဥတန်နဲ့လာမလုံနဲ့နေဆဲကလောက်ဆဲနေရနေလားငါလည်းနေညိုငါအားနာလားအိမ်ဒီမှာဒီလိုပဲနော်တူလုံးစင်းနေတွေ့လားဟိုဘက်โอ้เจญีหนองโลเว้ยติล่ะโอ้ตะมะสียောက်ตัวเองตะมะใส่ปอกตัวติล่ะหนูก้องสียောက်เองเลยพุงนี้เตียหนาเองเตียหนาเลยจ้ะเจญีหนองโลขอติล่ะโอ้มันกูမျိုးไรตันนี่บาบาပြောว่ะสาวยังไม่ได้ชัดตองชัดเลยยวนหนองยวนเลยแหละดีสาวยั่วจี้ถั่วล่ะลูกกูนําแม้อต้มมีว่ะเองเนาะตําราอีและตนาบาตําราอีกูนําแม้ต้มมีว่ะไอ้นําแม้โหเปลี่ยนแท้หีโอลูอ่ะแท้เยิดาเนี่ยมาบ่คมนายชีฟอ่ะตําไรพี่อ่ะแม้ตัวงาเปียวๆนี่ลูก
အဲ့တော့တို့ကသမရာကြီးထည့်ရေးတာပေါ့နော်လီဂယ်သမရာလားယာယီသမရာကိုယ့်အကူမမင်းနဲ့ဘဝမမင်းနဲ့ယာယီသမရာပဲရှိသေးတယ်နော်ဟိုနီပိန်းနေလဲနော်တို့အမတို့ဖာပြန်ဟိုတယောက်ဒေါ်လာစီသွားထည့်ကြီးငါနန်းစီတွေလိုပဲငါနန်းစီတွေညီသလားမင်းနဲ့တယောက်9,000ဆိုငါ့မှာနန်းစီ200ကျော်သွားပြီအော်နန်းစီမှာပါဝင်ခြင်းနဲ့ဟုတ်တယ်နန်းစီမှာပါဝင်ခြင်းနဲ့မိဘပြည်သူပေါင်းကိုမခင်မို့ဒီကနေပြီးတော့အာပြောချင်ပါတယ်အာ Facebook မှာဒီယာဘိုနဂါဆိုတဲ့ page ရှိပါတယ်အဲ့ဒီ page ကငွေတွေကကျမတို့ဒီနော်ဒီမြန်မာပြည်ဒီပကစစ်စကိုင်းတိုင်းမှာရှိတဲ့တပ်တွေနော်ရင်းမာပင်ခရိုင်မှာရှိတဲ့ and then BNR မှာပါတဲ့တပ်18တပ်အတွက်အဲ့လိုမျှဝေပြီးတော့ຕົງຊ້ວງနေຈະລະဖြစ်ແດ່ດ້ວຍດີຍາບູນະກາໂອໃສ່ຈາລະຈາແນ່ນັ້ນຊິອິພິດຕົ້າປາວິນໄດ້ມາແດ່ຈມ້າກໍເດີ້ອໍຄွင့်ຢູ່ບາຈມ້າອະຍາຍີໂອທົ່ວປີເດີ້ອະລຸມຂັນແຍດາກະຈມ້າຍມາພຽອະກ້ອງນີ້ໂອສາກາສາອະເນປີເດີ້ບັນອະກ້ອງນີ້ໄລໄປມາຊູແດ່ດ້ວຍຄູ່ຍແນີຈະແດ່ເຕງແງຈင်းຍານແດ່ຕຽວແທ້ຕຽວແດ່ດໍ5,000 5,000ນີ້ດໍບໍ່ປູ່ແນ່ບໍອໍເຕງແງຈင်း10ຍောက်ລາວກູແນ່ດີຕໍ່ລານຫີປາຈິນແດ່ລູດີ10ယောက်12ယောက်လောက်စုပြီးွားရင်9000 3000လောက်ရတဲ့ခါကျရင်ဒီယာဘိုနဂါဆိုရယ် page ကိုတွားပါ Facebook မှာရှိပါတယ် DEARD ယာပြီးတော့ဘိုနဂါဆိုတာဘိုနဂါကတော့မြန်မာလိုပေါင်းပြီးတော့ရှေ့ကဒီယာဆိုတာကတော့အင်္ဂလိပ်လိုပေါင်းထားတာပါအဲ့ဒီ account ရဲ့ admin ကချင်းပြည်နယ်မှာရွရွချွန်ချွန်အခုချိန်ထိပေးဆက်နေတဲ့ဒေါက်တာအငင်းရနေပြီးတော့သူ့ရဲ့ admin နေနဲ့စုစည်းထားတာဖြစ်ပြီးတော့အဲ့ဒီ admin ထဲမှာဘုန်းကားရဲ့တော်လိုင်းညီကိုဖြစ်တဲ့ညီနဂါးလေးလည်းပါပါတယ်အဲ့ဒါကြောင့်မို့လို့အဲ့ဒီဒီယာဘုန်းကားမှာပဲသွားပြီးတော့နှမ်းစီလေးများအဖြစ်ပါဝင်နိုင်ပါတယ်အာကျမခင်မိုးကအများကြီးဟိုလက်မခံရတာကိုတော့ကျမနားလည်းပေးပါဘယ်ဟိုလှူရမှာလဲနှမ်းစီလေးဖြစ်ချင်တယ်ဆိုတော့အဲကျမရဲ့ comment box ကြီးကိုပိတ်ထားပဲမဲ့ YouTube ကနော် YouTube ကကျမကိုတင်တဲ့ post တွေမှာကျမ comment တွေ like ဖတ်ပါတယ် positive comment တွေအများကြီးတွေ့တဲ့အတွက်မိဘပြည်သူတွေကိုဝမ်းသာတယ်လို့ပြောပါတယ်ကျေးဇူးလည်းရမ်းတင်ပါတယ်ကျမအလုပ်တွေထပ်ကြိုးစားဖို့ဒီ speaker ကြီးပါစပ်မပိတ်သွားဖို့အတွက်အဲ့ဒီ comment တွေကကျမကိုအများကြီး support ပေးပါတယ်ကျမခဏခဏနားပစ်ချင်တာပါအမှန်ပြောရင်ကျမလည်းအရန်ပင်ပန်းနိုင်ပါအမုန်းခံရတယ်ဆိုတာတော်တော်မကောင်းတဲ့အလုပ်ပါနော်ဒါမဲ့ جماعه ချစ်အောင်လဲမင်းသမီးလုံးမဲ့လူမဟုတ်တဲ့အတွက်ဟိုယတနာတွေရောင်းမဲ့လူလဲမဟုတ်တဲ့အတွက်အဲ جماعه ကဟိုမနင်းတို့လိုမျိုးဟို popular ဖြစ်ချင်လို့ဒီ line ပေါ်တက်လာတာမဟုတ်တဲ့အတွက် جماعه speaker ကိုတော့ပိတ်လို့မရပါဘူးเนาะအဲ့တော့ positive comment တွေအများကြီးတွေ့တဲ့အတွက် جماعه ဒီကနေကျေးဇူးတင်တယ်လို့ပြောပြစေဘာဖြစ်လို့လဲဆိုတော့ဒီ comment တွေကလဲအရေးကြီးပါတယ်နော်ကျမတခါတလေစိတ်ညစ်ပြီးတော့ရက်တန့်တော့မယ်ဆိုရင်ကျမရဲ့ထိုင်းနိုင်ငံက MRDA ပေါ့နော်အရင်တော့ MRDA ရဲ့ထိုင်းနိုင်ငံကိုယ်စားလှယ်ပေါ့နော်အဲ့ဒီမောင်လေးကမာကြီးရေမာကြီးအာတင်သားပါအာတင်သားပါဆိုပြီးတော့အဲလာပြီးတော့ကျမကိုအားပေးပါတယ်အဲ့ကျမတော်ယုံလဲဟိုအားပြက်ခဲတဲ့အားမလျှော့တတ်ပါဘူးနော်အာကျမဒါဖုန်းဆက်နေပြီဖြစ်တဲ့အတွက်အားလုံးပဲအာကျမကိုဒီမှာပဲရန်နာခွင့်ပြုပါကျမသူ့အတွက်ဟိုချက်ကင်ချက်ချက်ချက်သားဝယ်လာပြီးတော့12နာရီထိုးနေမယ်အေးကလမ်းမပေါ်မှာ live လွှင့်နေပါတယ်အာသူအိတ်နေပြီထင်လို့ကျမလမ်းမပေါ်မှာ live လွှင့်တာပါကျမတို့ American အိမ်တွေကအတန်မလုံးရှင်ကျမတခုခုချစ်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 နဲ့ဖြစ်နေရင်သူအိတ်ရေးပြတ်မှာဆိုလို့ကျမလမ်းမပေါ်မှာ live လွှင့်နေတာပါအဲ့ဒါကြောင့်မို့လို့ဟာအလုံးဘေးကင်းရန်ကစိတ်ချမ်းသာကြပါစေကျမခင်မွန်နယူးယောက် USA ကနေ live လင်းပါတယ်ကျမဘာပါတီဝင်မှမဟုတ်သလိုဘယ်အဖွဲ့အစည်းနဲ့မှလည်း attachment မရှိပါဘူးကျမ tag ဆွဲပြီးတော့အလုံးမလုပ်ချင်ပါဘူးဘာဖြစ်လို့လဲဆိုကျမပြောချင်တာပြောလို့မရရင်ပုံကိုတူတပင်းတစ်ဖွဲ့နဲ့ကျမဟိုချိတ်ဆက်ထားမယ်ဆိုရင်အဲ့ဒီကလာပြီးကျမကို control လုပ်မှလည်းကြောက်တယ်ကျမကလည်းချင်းချင်းပြောရင်အမတန်ကျမလည်းအမှန်တန်ခေါင်းမာတဲ့လူဖြစ်တဲ့အတွက်သ
ူမြားလာပြီးတော့ကျမကိုဟွာလေးလှုပ်လိုက်ပါလားဒီဟာလေးလှုပ်လိုက်ပါလားဆိုတော့ဟိုသူမြားကွန်ထရိုးလုပ်တဲ့ဥစ္စာကိုမခံကျင်ပါဘူးကျမအရန်ဖရီးဒမ်ကြိုက်တဲ့လူပါအဲ့တော့ကျမတတိပုဂ္ဂလစပီကာပါနော်ကျမရဲ့ထွက်တာလက်ဒီစကလုံးတိုင်းဟာဘယ်အသင်းဖွဲ့ဘယ်ပါတီတို့မှရည်ညွှန်းတာမဟုတ်ပါနဲ့ခင်မိုးရဲ့အာပေါ်များတာဖြစ်ကြောင်းလေးစားစာတီးပေးအပ်ပါတယ်ရေးတော်ပုံအောင်ရမည်